ဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ကြည်မိသူတိုင်းစိတ်မကောင်းဖြစ်ခဲ့ရတဲ့စိုးသူရဲ့ဘဝတက်လျှောက်ဂျင်းထဲလာပုံတွေကိုဗီဒီယိုနဲ့ရှင်းဖွင့်လာတဲ့ပရိသတ်အချက်တော်စိုးမျက်နှာတာအကြောင်းကိုတင်ဆက်ပေးကြပါမယ်။စိုးမျက်နှာတာလို့ဆိုတာနဲ့ပရိသတ်တွေချင်ရတဲ့နိုင်ငံကျော်မေသမီးတယောက်ပါ။သူမကတော့တချိန်ကနိုင်ငံကျော်မေသမီးတယောက်ဖြစ်ခဲ့ရလည်းဖြစ်ပါတယ်။ဗီဒီယိုဆက်ကားများစွာနဲ့အောင်မြင်သူတယောက်လည်းဖြစ်ပါတယ်။သူတို့ညီမတွေကတော့အနုပညာလောကမှာအောင်မြင်မှုများစွာရရှိခဲ့သူတွေလည်းဖြစ်ပါတယ်။စုမျက်နှာကတော့စိုးသူနဲ့အတူပျော်ရွှင်စရာအခြေအနေကိုပိုင်ဆိုင်ထားပါတယ်။သူမရဲ့နေစဉ်ပုံရိပ်တိုင်းကိုလည်းလူမှုကွန်ရက်မှာချပြနေရှိလို့ပါ။သူတို့ချစ်သူနှစ်ယောက်ဟာအခုမှဘန်ကောက်ကိုရောက်ရှိနေတာဖြစ်ပါတယ်။ဘန်ကောက်ကိုရောက်ပြီးနေပတ်နေပြီးပျော်ရွှင်စရာအခြေအနေကိုဖျက်ဆီးနေတာဖြစ်ပါတယ်။အခုမှလည်းဘန်ကောက်ကကိုရလေးစားပြလိုက်တဲ့ဗီဒီယိုလေးတင်ထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့နိုင်ငံသားចောင်းသွားတက်မြင့်မြင်းမာလီပင်ကီကိုစူတောင်းပေးရင်မျက်ရည်တွေထင်းမရနိုင်ဖြစ်ခဲ့တဲ့ဆိုတဲ့ဝဝဝင်းရွှေအကြောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်မင်းသမီးတယောက်လည်းဖြစ်သလိုအမျိုးသမီးဒါရိုက်တာတယောက်လည်းဖြစ်တဲ့ဝဝဝင်းရွှေကတော့အမှုပညာလောကရဲ့ဆွေဆောင်ရမင်းသမီးတယောက်ဖြစ်ပါတယ်။ဝဝဝင်းရွှေဟာသားဖြစ်သူဝါစင်ကိုလည်းအမှုပညာလမ်းကြောင်းပေါ်ချအောင်မြေတောင်မြောက်ပေးနိုင်ခဲ့သလိုမြေချောလေးတွေကိုလည်းအမှုပညာအလုပ်တွေလုပ်ကိုင်ဖို့အားပေးသူတယောက်ဖြစ်ပါတယ်။ဒါပေမဲ့လည်းဝဝဝင်းရွှေရဲ့မိမာလေးတွေကပညာသင်ရမယ့်အရွယ်သာရှိသေးတာလို့ပညာရေးကိုအရင်ဦးစားပေးဆောင်ရွက်နေတာဖြစ်ပါတယ်။ဒီနေ့မှလည်းဝဝဝင်းရွှေကနိုင်ငံသားကိုကြောင်းသားတက်မဲ့မိမာလေးဖင်ကီကိုဆူတောင်းပေးရင်မျက်ရည်တွေထင်းမြနိုင်ဖြစ်ခဲ့ရတဲ့အကြောင်းကိုချေရတဲ့မိလေးပန်ပန်ဖင်ကီဒီနေ့မိသားစုနဲ့ဝေးတဲ့နေရာကိုပညာရေးအတွက်ထောက်ခွာလို့သွားခဲ့ပါပြီ။ပွင့်တော်မူကြကုန်သောဖခင်အဆူဆူတို့ဟာမျိုးလေးကောင်းဖို့ပြင်ဆင်ပြီးဖခင်ရဲ့သမီးတော်ဖြစ်အပ်နေပြပါတယ်။သွားတဲ့ခေတ်တည်းလျှောက်အန်နီယယ်ကင်းတို့ဖြေရှင်းပါစေ။သူတော်ကောင်းတဲ့တွေ့ဆုံပါစေ။လူကျင်တဲ့ပညာရေးပန်းတိုင်းကိုအလွယ်တကူလှမ်းနိုင်ပါစေပေါ့။ဆူပေးရင်ဆူတက်လာပြီးမငိုသောမျက်ရည်များနဲ့ပေါ့။ဩမိမာလေးနှစ်ယောက်ရှိပါတယ်။အကြီးနှစ်ယောက်ကနိုင်ငံသားမှာမြင်းငယ်လေးနှစ်ယောက်ကတမျိုးတည်းပါမှာ။ဖွားဖွားချရတဲ့မြင်းလေးတွေနဲ့ပြန်ဆုံမဲ့ရက်ကိုညှော်နေမယ်နော်။ကြံရည်သူဖွားဖွားမှာတော့ဆိုပြီးတော့ပြောပြလာခဲ့တာပဲဖြစ်ပါတယ်။ဝဝဝင်းရွှေကတော့အသက်အရွယ်တခုရောက်ရှိလာတဲ့အချိန်မှာမိသားစုကိုပို့ပြီးတော့တွေ့တာခဲ့ကြပြီးတော့သားသမီးမျိုးတွေကတယောက်တနေရာစီရှိကြတာမျိုးခွဲခွာချိန်တိုင်းမှာမျက်ရည်စုံနေတာပဲဖြစ်ပါတယ်။ဆက်လက်ပြီးတော့ထီစီကန်တာရဲ့ကမ္ဘာအချောဆုံးအယောက်တရာစကားတဲ့ဇင်းထဲမှာ၃နှစ်ဆက်တိုင်းပါဝင်လာခဲ့တဲ့မင်းသမီးကျော်ခင်ဝင်းဝါချောင်းကိုတင်ဆက်ပေးကြပါမယ်။မင်းသမီးကျော်ခင်ဝါကတော့ကြာရဇယုတ်ကိုပြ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 တရုတ်ဆောင်နိုင်ခဲ့တာတွေကြောင့်ပရိသတ်တွေအလုံးရဲ့ရှင်ထဲမှာနေရာတစ်ခုကိုခိုင်မာရရှိထားနိုင်ခဲ့တဲ့မင်းသမီးဖြစ်ပါတယ်။ခင်ဝါတယောက်ကတော့ကလေးဆန်တဲ့အမှုရာတွေကြောင့်လည်းပရိသတ်တွေကအချစ်ပိုခဲ့တာပါ။သူမရဲ့အပြုံးချုံချုံလေးတွေဟာလည်းပရိသတ်တွေကိုအဓိကကျေစီရတဲ့အချက်တစ်ချက်ဆိုရင်လည်းမှားပါဘူး။ပေါ်ရပြင်ကတက်တဲ့သူမရဲ့ဖြူစင်တဲ့စိတ်ဓာတ်တွေကြောင့်လည်းပရိသတ်တွေသာမကအနုပညာရှင်တွေကပါချစ်နေကြတာဖြစ်ပါတယ်။ကမ္ဘာနာမည်ကျော် Hendrix Mo Hansen Phoenix ကိုတော့ TC Canada ရဲ့1999ကဖော်ပြပေးလာခဲ့တာဖြစ်ပါတယ်။အခုနောက်ပိုင်းမှာတော့ဒီဇင်းဟာတန်းချီတဲ့ကြီးစုသူတွေရဲ့စိတ်ဝင်စားမှုခံလာခဲ့ရပါတယ်။ဒီဇင်းဟာဆိုရင်တော့နိုင်ငံတကာကလက်ခံမှုအများဆုံးရရှိခဲ့တဲ့ဇင်းတစ်ခုလို့ဆိုနိုင်ပါတယ်။2020ခုနှစ်မှာပိုင်နဂုံဝင်းမုံရွှေရီရွှေမုံရီခင်ဝင်းဝါမင်းမြင့်ဘုံနော်ဖောအထာတို့က nominate ခံခဲ့ရပြီးတော့အယောက်တရာဆင်းတဲ့ကိုတော့ပိုင်တကွန်ကနံပါတ်10နေရာနဲ့ခေဝဝါကနံပါတ်60နေရာအသီးသီးဝင်နေခဲ့ပါတယ်။2021ခုနှစ်အတွက်အမျိုးသားအနေနဲ့ပိုင်တကွန်တဦးသာ nominate ခံရပြီးအမျိုးသမီးအနုပညာရှင်တွေအနေနဲ့ဝင်းမုံရွှေရီခေဝဝါသူစာဝင်းလင်ဟန်နာယူနီစတဲ့၅ဦးတိတိပါဝင်ခဲ့ပါတယ်။အခုတစ်ခါမှလည်းမင်းသမီးကျော်ခေဝဝါဟာ TC Canada ကနှစ်စဉ်ရွေးချယ်နေကြဖြစ်တဲ့ Most Beautiful Face 2022ဆိုအတွက်စကားတဲ့အယောက်တရာဆင်းတဲ့မှာမြန်မာကိုစားပြုအနေနဲ့ရွေးချယ်ခံခဲ့ရပါတယ်။မင်းသမီးကျော်ခင်ဝါကတော့2020 2021နဲ့2022ခုနှစ်တွေမှာ၃နှစ်ဆက်တိုင်း nominate ဆင်းနေမှာပါဝင်ခဲ့တာဖြစ်ပါတယ်။အခုနှစ်မှာတော့သူမနဲ့အတူအဆိုတော်အုံစုကမော်ရယ်မီနန္ဒာကျော်တို့ကလည်းစကားရင်းဆင်းမှာပါဝင်ခဲ့ပါတယ်။အယောက်တရာဆင်းနေဝင်နိုင်ဖို့ကတော့ပရိသတ်တွေကပုံလုပ်ပေးရမှာဖြစ်ပါတယ်။ TC Canada ရဲ့ official Facebook page နဲ့ Instagram တွေမှာတင်ထားတဲ့သူတို့ရဲ့ပုံလေးကိုပို့ပေးကြဖို့တောင်းဆိုထားတာလည်းဖြစ်ပါတယ်။ပိုင်ရကောကတော့2020မှာလည်းကမ္ဘာအချောဆုံးအယောက်တရာဆင်းမှာနံပါတ်10နေရာမှာဖော်ပြခြင်းခံရသူဖြစ်ခဲ့သလို2021ခုနှစ်မှာဆိုရင်တော့ကမ္ဘာအချောဆုံးအယောက်တရာဆင်းနံပါတ်1နေရာမှာဖော်ပြခံခဲ့ရတဲ့မြန်မာနိုင်ငံရဲ့တဦးတည်းသောမြန်မာမဲဆယ်လီဘရီတီဖြစ်ပါတယ်။
မြန်မာအမှုပညာရှင်တွေဟာကမ္ဘာကျော်အမှုပညာရှင်တွေရဲ့တူနိုမီနေလုပ်ခံရတဲ့အတွက်ကိုယ်ယူမိပါတယ်။ဆက်လက်ပြီးတော့ခီးတဲ့ကကားစီးရမှာအငင်းမနေပဲနဲ့ခြေထောက်နဲ့ကားမောင်းသူရဲ့ဦးခေါင်းနဲ့မျက်နှာတွေကိုပုတ်တက်နေခဲ့ပြီးမှစိတ်ဆိုးခြင်းမရှိဘဲနဲ့လိုက်ပေါ်ပေးခဲ့တဲ့နေစားပွင့်ရှင်မောင်းချောင်းကိုတင်ဆက်ပေးကြပါတယ်။လူသားတွေဟာဘဝမှာရှင်သန်နေထိုင်ဖို့အတွက်အလုပ်တွေကိုလုပ်ကင်ကြရတာပဲဖြစ်ပါတယ်။အလုပ်လုပ်ကင်ရမှာလဲတာဝန်အသိစိတ်အလွန်အရေးကြီးပြီးမိမိရဲ့လုပ်ငန်းကိုပေါင်းပြောင်းအောင်ဆောင်ရွက်ရမှာဖြစ်ပါတယ်။အခုမှလဲတက်စီမောင်းတို့မျိုးသားတအူးကခီးတဲ့မျိုးသားတအူးကိုလိုက်ပို့ပေးနေတာဖြစ်ပါတယ်။ခီးတဲ့မျိုးသားဟာကားစီးရမှာအငြိမ်နေပဲနဲ့သူ့ရဲ့ခြေထောက်နဲ့ကားမောင်းသူရဲ့ဦးခေါင်းပေါ်တင်ပြီးတော့ကလေးတွေစော်တယ်လို့ပြောမှုခဲ့ပါတယ်။ခီးတဲ့ရဲ့အပြုမှုကလက်ခံနိုင်စရာမရှိပေမဲ့ရင်မောင်းမျိုးသားကတော့စိတ်ရှည်သိခံပြီးတော့ခီးတဲ့သွားခြင်းတဲ့နေရာကိုဘဲကင်းကင်းနဲ့ရှောက်အောင်ပို့ခဲ့တယ်လို့ဆိုပါတယ်ရှင်။ဆက်လက်ပြီးတော့ဇက်ကားတွေမရိုက်ဘူးတော့ပဲနဲ့ထိုင်းမှာဘဝကိုအေးအေးချမ်းချမ်းပျော်ပျော်ရွှင်ရွှင်ဖြတ်တန်းနေတဲ့ဇီရထက်ကြောင့်ကိုတင်ဆက်ပေးကြပါမယ်။မင်းသားကျော်ဇီရထကတော့အမှုပညာနဲ့ပတ်သက်လာရင်အသွေးသားတွေကပါဝါသနာပါသူဖြစ်ပြီးတော့သူဝါသနာပါတဲ့တရုတ်ဆောင်လုပ်ကိုကြွကြွဆဆလုပ်ကင်ခဲ့သူဖြစ်ပါတယ်။ဒီအတွက်လည်းဇီရထဟာဗီဒီယိုကင်မှာနာမည်အကြီးဆုံးနဲ့အရရသောမင်းသားတယောက်ဖြစ်ခဲ့ပြီးအောင်မြင်မှုတွေရရှိပိုင်ဆိုင်ခဲ့တာဖြစ်ပါတယ်။နောက်ပိုင်းမှာတော့ဇီရထဟာစိုက်ကားတွေမရိုက်ကူတော့ဘဲနဲ့ပြိသက်တွေနဲ့အလံဝင်သွားခဲ့တာဖြစ်ပါတယ်။စိုက်ကားတွေမရိုက်ကူတော့တဲ့အပြင်မြန်မာနိုင်ငံမှာလည်းမနေထိုင်တော့တဲ့ဇီရထဟာလက်ရှိမှာတော့ထိုင်းနိုင်ငံမှာနေထိုင်ရဲ့ရှိတာဖြစ်ပါတယ်။ဒီတစ်ခါမှာတော့ဇီရထဟာထိုင်းနိုင်ငံကနာမည်ကြီးနေရာတနေရာကိုတရားလည်ပတ်ခဲ့တဲ့အမတ်တရပုံရိပ်လေးတွေကိုသူ့ရဲ့လူမှုကွန်ရက်ဆာမျက်နှာမှာဝေမျှလာတာတွေ့ရပါတယ်။ဇီရထကတော့တရုတ်ဆောင်လုံးနဲ့အလံဝေးသွားခဲ့ပြီးဆိုပေမဲ့အရင်ထပ်ပူကြီးကောင်းလာခဲ့ပြီးပူချောလာတာကိုတွေ့ရပါတယ်။ဇီရထရဲ့ပုံရိပ်လေးတွေကိုအလွမ်းပြေပြန်လည်ဖော်ပြပေးလိုက်ပါတယ်ရှင်။ဆက်လက်ပြီးတော့သဘောအိမ်ဇလန်တွေကဆီယာမာနီတန်နာရှင်ပင်ဖြစ်တဲ့နှုတ်ဆက်ခဲ့ပြီးတခြားဆက်ကောင်ပုံစံနဲ့ပြန်ဆုံတွေ့ကြမယ်ဆိုတဲ့နေဝင်လက်အကြောင်းကိုတင်ဆက်ပေးကြပါမယ်။ဆစ်ဆရာကောင်းပြီးတော့အနေအေးစေးတင်ကြီးနဲ့မြင်းသမီးကျော်နေဝင်လေဟာမတူညီတဲ့ဇလန်းတိုင်းမှာမတူညီတဲ့ဇက်ကောင်မျိုးစုံမှာတယောက်ဆောင်ရင်နဲ့သူမရဲ့အမှုပညာအရေးချင်းကိုပြည့်သက်တည်စီကိုချပြခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ကျွန်တော်အမုန်းဆုံးကျွန်တော်တရက်ဘူးဇလန်းတွေနဲ့တောင်းရင်ပြန်ပုံတပေးမှာစာရေးလို့ထားခြင်းနဲ့ဇလန်းတွေမှာလည်းနေဝင်လေဟာပြည့်သက်တည်ရဲ့အားပေးမှုကိုရရှိခဲ့တာဖြစ်ပါတယ်။လက်ရှိထုတ်လွှင့်ပြသခဲ့တဲ့သဘောအိမ်ဇက်ကောင်မှာလည်းဆီယာမာနီရှင်တနာမင်ဖြစ်နေတယောက်ဆောင်ခဲ့ပြီးနေဝင်လေဟာဒီကနေ့မှာတော့ပြည့်သက်တည်ကိုနှုတ်ဆက်စကားပြောလာခဲ့ပါတယ်။နေဝင်လေကတော့ဆီယာမာနီတနာရှင်မီကတော့ထပ်ပြီးနှုတ်ဆက်ခဲ့ရပြန်ပြီးဇက်ကားလေးကိုကြည်ရတာမဝဘူး။အရန်သဘောကျကြတယ်ဆိုလို့အားလုံးကိုကျေးဇူးတင်နေတော့နေရီတို့သဘောအိမ်ကားလေးကိုကြည့်ပြီးအချိန်ခဏလေးပျော်ရွှင်ခဲ့ရတဲ့စိတ်ပင်ပန်းမှုတွေပြပြောက်ခဲ့ရဆိုရင်နေရီတို့အားလုံးကြိုးစားရကြုံနှပ်ပါရဲ့ရှင်။နောက်ခရိုက်တာအသေးသေးတွေနဲ့ပြန်ဆုံတွေ့ကြမယ်ရှင်ဆိုပြီးတော့ပြိသက်တွေကိုနှုတ်ဆက်ခဲ့တာဖြစ်ပါတယ်။နေရီဝင်းလဲကတော့မတူညီတဲ့ခရိုက်တာတွေမှာပေါဝင်သေးဆောင်ရင်းနဲ့ပြိသက်ကိုမတူညီတဲ့ရတမျိုးစုံကိုပြဆက်နေတာဖြစ်ပါတယ်။ဆက်လက်ပြီးတော့သားလေးရဲ့ကြိုးစားအားထုတ်မှုတွေကြောင့်အခုလိုဖြစ်တာဟာအိမ်မက်လေးပါပဲဆိုပြီးတော့ပီတိမျက်ရည်နဲ့ဝမ်းသာဆုံးဖြစ်နေတဲ့အပွားလေးရဲ့မိခင်ကြောင့်ကိုတင်ဆက်ပေးရပါမယ်။အပွားလေးရဲ့မိခင်ကတော့အခုလိုဖြစ်လာတာဟာအိမ်မက်လိုပါပဲ။တားကိုချစ်ပြီးအားပေးကြတော့အားလုံးကိုကျေးဇူးတင်ပါတယ်။တားကအခုအသက်၈နှစ်ရှိပြီးကြောင်းမနေရသေးပါဘူး။သူ့ကိုကြောင်းထားနိုင်အောင်ကြိုးစားမှာပါ။ပညာတတ်ကြီးဖြစ်စေခြင်းနဲ့ဆိုပြီးတော့အပွားလေးရဲ့မိခင်ဒေါ်အာသီကအခုလိုပဲသူ့ရဲ့ရှင်နေစကားတွေကိုဖော်ပြလာတာဖြစ်ပါတယ်။ကလေးလေးကတော့ဘုရားကြီးမှာသူများတွေဓာတ်ပုံရိုက်နေတာကိုအမိုက်ကောင်ရင်ငေးမောကြည့်ရကနေနာမည်ကြီးလာခဲ့တာဖြစ်ပါတယ်။ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့သူမအပေါ်အရန်ကောင်းပြီးစိတ်ထားပြည့်တဲ့သင်္စာဝင်ကျော်ကိုလွမ်းစော့တရားတဲ့အကြောင်းမျက်ရည်တွေနဲ့ပြောပြလာတဲ့အီတီတာအကြောင်းကိုတင်ဆက်ပေးကြပါမယ်။တယောက်ဆောင်အီတီတာကတော့ဝိုင်းဆက်ဖို့တယောက်ဆောင်တယောက်ဖြစ်ပြီးတော့အနုပညာအရေးချင်းပြေဝါတာမျိုးကြာရဆက်ရုံတိုင်းမှာအပြင်းပြင်းဆုံးတယောက်ဆောင်နိုင်တဲ့သူတယောက်ဖြစ်ပါတယ်။ဒီနေ့မှာတော့တယောက်ဆောင်အီတီတာကဒီနေ့ဒီချိန်ထိပြန်မလွတ်လာသေးတဲ့သင်္စာဝင်ကျော်ကိုလွမ်းတဲ့အကြောင်းတွေရှင်းပွင့်လာတာဖြစ်ပါတယ်။အီတီတာကတော့သင်္စာကအမအပေါ်မှာအရန်ကောင်းခဲ့တယ်။ကိုတခုခုဖြစ်ရင်လည်းအမဘာမှစိတ်မပူနဲ့သင်္စာစီဖုံးဆက်လိုက်ဆိုပြီးတော့အားပေးပါတယ်။ကို့အမှုပညာလောကတွေကတယောက်ယောက်အဆင်မပြေဖြစ်ရင်လည်းအမရဲ့ဘသူကိုတော့လှူပေးပါအောင်ဆိုပြီးလှူပိုင်းနဲ့သူ့အတွက်ကိုကို့ဆရာတွေဖုန်းကြီးတွေနဲ့လည်းဆူတောင်းပေးနေပါတယ်။ဆူတောင်းနိုင်တာပြည့်မယ်ဆိုရင်ဆူတောင်းနေပြည့်ကျင်ပါတယ်ဆိုပြီးတော့ပြောပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့နေအိမ်မှာအသက်ရှင်နေအရွယ်သားဖြစ်သူကိုကိုယ်တိုင်စာသင်ပေးရကနေသားဖြစ်သူကဘယ်လိုမှနားမလည်လို့
တင်သေးတဲ့လူသားမောသွားပြီးနှလုံးမောဖောက်သွားတယ်ဆိုတဲ့အကြောင်းအရာလေးပါ။ကလေးတငယ်တွေကိုပညာသင်ကြားပေးရတဲ့အလို့ဟာလောကမှာစိတ်ပင်ပန်းမှုပေးနိုင်ဆုံးအလို့လို့ပြောရင်တော့မငြင်းနိုင်ပါဘူး။ကလေးတငယ်တွေဟာဉာဏ်ရည်ကိုချင့်ချိန်မှန်းစာပြီးသင်ကြားရတာဖြစ်တဲ့အတွက်ဥရောပထဲအရောက်ပို့နိုင်အောင်သင်ကြားရကတော့လွယ်ကူတဲ့အလို့တော့မဟုတ်ပါဘူး။အခုမှလည်းတရုတ်နိုင်ငံကဖခင်တူရဲ့အဖြစ်ကငိုရမလို့ရေးရမလို့ကြည့်ခဲ့ပါတယ်။အကြောင်းကတော့ဖခင်ဖြစ်သူကသူ့ရဲ့ရှင်းနဲ့သားရွယ်ကလေးကိုညအချိန်မှစတင်ပေးဖြစ်ပါတယ်။အဲ့ဒီအခါမှာဖခင်သင်ပေးသမ ्या ကိုတားဖြစ်သူကနားမလဲတဲ့အချိန်မှာတော့စိတ်ပင်ပန်းလူဝင်ပန်းဖြစ်ပြီးစိတ်ပင်စည်းမှုများကနှလုံးအမောဖောက်သွားခဲ့တာဖြစ်ပါတယ်။ဒါကြောင့်လည်းစိတ်ယုံကိုချက်ချင်းတင်လာရပြီးအရေးပေါ်ကုသမှုခံယူပေးရတယ်လို့ဆိုပါတယ်။